ကဲတမရပန္နာကိုဒေါ်လာပြီးဝိပန္နာဘတ်တဲ့ဒီဘောရရာမနေ့ဒီတော်တဲ့ဒီဘောပြပါခန္ဓာဘက်ကိုညံလက်ပြပါခန္ဓာလေးကိုညံဆိုင်ပြပါညာမိကုန်လေးတွေပြည်ကြည့်နေပါညာတွေးလုံးလေးတွေတွေ့ကြည့်နေပါခန္ဓာလေးကလည်းဘောတွေပြောနေပါလေဘယ်ပုံစံနဲ့ကြာနေပါလေဘယ်လူတွေသိုးနေပါလေဘာတွေဖြစ်နေပါလေတွေ့ကြည့်နေတာမေ့ကြည့်နေတာခန္ဓာရပြေးပြေးလေးမဟုတ်ညောင်းနေတဲ့ခန္ဓာရညောင်းနေလဲပြောရင်ပြောမယ်အောက်နောက်လဲဆိုရင်ဆိုမယ်ရတယ်လို့လည်းပြရင်ကြပါမယ်နားတယ်လို့လည်းပြောရင်ပြောမယ်လေပြောရင်နားပြောပြရင်နားပြဟောသူ့ရှိတယ်သူပြရမှာပေါ့သူ့သဘောသူပြောရမှာပေါ့ကိုယ်လိုမလားကိုယ်ရိုက်မှာပါကိုယ်တည်းနဲ့တခုမှမကန့်ညီတဲ့ခန္ဓာရထားကြမှာပေါ့ပဲမကောင်းတဲ့ရရတဲ့ခန္ဓာရမကောင်းတဲ့သဘောတွေပြောနေမှာပေါ့မခန္ဓာပြင်ရတဲ့ခန္ဓာရမခန္ဓာတဲ့ဘောတွေပြရတာဟုတ်မသက်သာပြင်ရတဲ့ခန္ဓာရမသက်သာတဲ့ဘောတွေပြောနေမှာပေါ့ဘုံညာကတမျိုးဘောနာပဲဒီညာကတမျိုးဘောနာပဲဆိုပြီးတော့လေညာပြာများလျာမလိုပါဘူးခုညာတမအထင်ရှားဆုံးတစ်ခုကိုရွေးချယ်ပြီးတော့မှသူးသူးဆိုင်ဆိုင်ညာမေကုန်လေးတွေမေတ္တာပြည့်တော့ပါပဲညာတွေးလုံးလေးတွေတွေးလိုက်ပြည့်တော့ပါပဲညောင်းလာတင်ကြညောင်းတဲ့ဘောမညာတဲ့ကညာလိုက်ပြီခြေညောင်းတဲ့အမူရနဲ့နောက်ညောင်းတဲ့အမူရတူမတူပြောင်းမပြောင်းပြက်ပြက်ရာလာတင်ကြရာတဲ့ဘောမညာတဲ့ကညာလိုက်ပြီခြေရတဲ့အမူရနဲ့နောက်ရတဲ့အမူရတူမတူပြောင်းမပြောင်းပြက်ပြက်ဒါလာတင်ကြရင်ဒါလည်းဘောမညာတဲ့ကညာလိုက်ပြီခြေနာတဲ့အမူရနဲ့နောက်နာတဲ့အမူရတူမတူပြောင်းမပြောင်းပြက်ပြက်ဘယ်တခုမှထင်ထင်ကြကြချွတ်ဘွားသာမပေါ်ပါဘူးဆိုရင်တော့မိမိတို့တတိလေးတက်ကြရဝင်လေးသိတော့နေသည့်နေရာလေးမှာပဲနေရာမပြောင်းမနဲ့ညာပြောင်းယူတာရဲ့ဝိပဿနာဖြစ်တာပါပဲပထမဝင်လေးသိတော့နေသည့်ဒီလေးကျိုးစားခဲ့တော့မှသမာဓိမဂ်ကတော့မှရခဲ့ကြပြီအဲ့ဒီပုံမှာသမာသင်္ကပ္ပမဂ်ကလေးနဲ့ခတ်စင်တော့မှတွေ့ကြည့်လေကမေ့ကြည့်လေကဋ္ဌဝိနသဘောလေးဋ္ဌဝိနတော့ဘယ်ရောက်သွားပါလဲဋ္ဌထွက်တဲ့သဘောလေးထိပ်ကြပြပြလို့ဖြစ်သွားပါလေတွေးကြည့်နေတာမေ့ကြည့်နေတာရိတ်ကနေထိဝင်လိုက်မရှိဘူးပြတ်သွားလိုက်ဟောမမြဲပါလားရိတ်ကနေထိထွက်လိုက်မရှိဘူးပြတ်သွားလိုက်ဟောမမြဲပါလားထိဝင်ပြီးမရှိဘူးပြတ်သွားတာပဲထိထွက်ပြီးမရှိဘူးပြတ်သွားတာပဲမရှိဘူးပြတ်နေတာပဲမရှိဘူးပြတ်နေတာပဲပြတ်နေတာပဲပြတ်နေတာပဲဟောပဲယောဂာဆိုဘုန်းကြီးကြီးကပြောတဲ့အကံကြားတာအလုံးမထားရဘူးဖတ်ပြီးတော့ယူပွားထားရတယ်အခုပေါ်တာသင်ကြားလေးကလေးပဲအရင်ကြားလေးကလေးမရှိတော့ဘူးလေနောက်တာသင်ကြားလေးကလေးပေါ်ပြန်ပြီအရင်ကြားလေးကလေးမရှိတော့ပါလားနောက်တာသင်ကြားလေးကလေးပေါ်ပြန်ပြီအရင်ကြားလေးကလေးမရှိတော့ပါလားဟောတကြားလေးကြားတာလည်းမဟုတ်ပါလားတစ်ဆက်တည်းကြားတာလည်းမဟုတ်ပါလားကြားပြီးတော့ပြက်နေပါလားကြားပြီးတော့ပြက်နေပါလားပြက်နေပါလားပြနေပါလား ควบิอาตมาตบะมาไม่ย่อบาดีเนขันธ์ตบะมาไม่ย่อบาดีเนมาหมดทะเบียนขันธ์ยังมาลงไม่ได้ผิดบาโกขันธ์เปลี่ยนบาโหละญาณไม่ด้วยบาดีเนအနာရဲကဘာပြောနေလဲသူကလည်းညံနေကြည့်မပြပါသေးနဲ့ခန္ဓာလည်းမညံတဲ့လက်ပါတွေ့နေညာမိကုံလေးတွေမေးကြည့်နေမြဲနေလားမမြဲဘူးလားမပြက်ပဲနေလားပြက်နေလားမပြောင်းဝင်နေလားပြောင်းနေလားအကဲကနေလှုပ်ကနေတော့အောင်ကျိုးလို့သိပေါ်တော့ဒါဖြစ်ပြက်ပဲဖြတ်ကနေတော့အောင်ကျိုးလို့သိပေါ်တော့ဒါဖြစ်ပြက်ပဲရွာကနေတော့အောင်ကျိုးလို့သိပေါ်တော့ဒါဖြစ်ပြက်ပဲဒီကနေ့ကြားလိုက်တော့လည်းဟုတ်လို့သိပေါ်တော့ဒါဖြစ်ပြက်ပဲအပြင်ကိုယ်သာနာမပေါ်ခြင်းနာပေါ်ပါသည်ဖြစ်ပြက်ခန္ဓာတွေကဖြစ်ပြက်နေတဲ့ပေါ်ပြနေမှာပါပဲမင်းဖြစ်ပြက်နေတာပဲမင်းဖြစ်ပြက်နေတာပဲဖြစ်ပြက်နေတာပဲဖြစ်ပြက်နေတာပဲဖြစ်ပြက်တဲ့လုံးအသုံးပြုဆုံးဖြတ်ကြတာခြာနေလွဲပြားရှိပါဘူး
တို့ကောင်းအရေးမှဆွဲမသေးပါသေးနဲ့တို့ကောင်းအရေးမှဆွဲမသေးပါသေးနဲ့တို့ကောင်းတွေစုပေါင်းပြီးတကလားအားထုတ်နေကြတယ်တို့ကောင်းတရားပေါ်ထဲမှာကိုတရားအညာသာဖြစ်မနေပါသေးနဲ့တို့ကောင်းတွေစုပေါင်းပြီးတကလားအားထုတ်နေကြတယ်တို့ကောင်းတရားပေါ်ထဲမှာကိုတရားအညာသာဖြစ်မနေပါသေးနဲ့ဣမိပိစ္ဆေခန္ဓာဟိအဘာသောခန္ဓာတို့သည်အနိစ္စမြဲခြင်းသဘောမရှိကုန်အဒုဝါခိုင်မာခြင်းသဘောမရှိကုန်အပါရနိဒါရမရှိကုန်သလားရေရှားရကုန်၏ဘလောကဓမ္မဖြစ်သည်ခြင်းသဘောရှိကုန်၏ဝိပရိနာမဓမ္မဖောက်ပြခြင်းသဘောရှိကုန်၏မရဏဓမ္မသေဆုံးခြင်းသဘောရှိကုန်၏ဝိဘောဓမ္မဆုံးရှုံးခြင်းသဘောရှိကုန်၏သင်္ကတာအမှန်တိပင်အကုန်၏ပပင်ကုနောပြူပြဲပြူခွက်ခြင်းသဘောရှိကုန်၏အနေသာအနေသာလက္ခဏာဆယ်ပါးသည်ဣမေပင်သက်ခန္ဓာဤငါးပါးသောခန္ဓာတို့သည်ဒုက္ခယုတ်မှခြင်းသို့ဒုက္ခမျိုးလိုသာ၏ဘုရားတောက်ဝဲခြင်းသို့ပြရာမျိုးလိုသာသည်ဤဒီဒိဋ္ဌံတဘောရဲ့အန္တရယ်မျိုးလိုသာသည်ဥပ္ပတ္တဝါနောသာကယနှိတ်တဲ့တဘောမျိုးလိုသာသည်ဥပ္ပတ္တကတွဲတာဆွဲကနှိတ်တဲ့တဘောမျိုးလိုသာသည်ရောဂါကျင်းတာခြင်းသို့ရောဂါမျိုးလိုသာသည်အာဘာရာနှိတ်တဲ့ခြင်းသို့နာမျိုးလိုသာသည်ကန္တာမဘောယုတ်င့်တို့မျက်နှာမျိုးလိုသာလေ။သံလာသုဝေညေသောမျက်နှာမျိုးလိုသာလေ။အကာအညုယုံညုံမဲ့မျိုးလိုသာလေ။ဣမေပင်သက်ခန္ဓာဤငါးပါးသောခန္ဓာတို့သည်အဒါနာစောင့်ရှောက်မဲ့လင့်ပေးရင်တို့သာလေ။အလေနာကွဲကားမဲ့လင့်ပေးရင်တို့သာလေ။အာတရဏကိုရမယ်နဲ့ဘေးရင်တို့သာလေအာရိနဝသုဝါညေယပြည့်စုံတို့သာလေအကမူလာတို့မကပင်ရှင်ရဲ့ရင်မြေတို့သာလေဝရကလူနဲ့မြမသတ္တဝါနိုင်မလတွင်သာတိသူသာမျိုးတို့သာလေသာဘဝဟာဘောဓာနေတော်ရဲ့သိဘွားတို့သာလေမဟာရမိသာကိတေသဗ္ဗမိသမာနုသဗ္ဗဝဘသုံးပါးနဲ့ရာတို့သာလေသာတိဓမ္မပတ္တဝံမညာမနဲ့ရွယ်ကမကောင်းသူညင်ဖြစ်ခြင်းနဲ့ဖြစ်တဲ့သဘောရှိကုန်၏ကရာဓမ္မသုယောယောပါခြင်းသဘောရှိကုန်၏ယာတိဓမ္မနာခြင်းသဘောရှိကုန်၏ဒုက္ခဓမ္မသုယေမူပါယခြင်းသဘောရှိကုန်၏ပရိဒေဝဓမ္မမူကျွေးမိတရားခြင်းသဘောရှိကုန်၏ဥပါယကဓမ္မတေချင်းဆိုင်နေပင်မရာခြင်းသဘောရှိကုန်၏။တံဒီလေတိကဓမ္မတဏ္ဍာဒိဋ္ဌိသူရဓာတိဟူသောညင်နှောင်းခြင်းသုံးပါးကိုဘွားသည်သေတာသောသဘောရှိကုန်၏။ဒုက္ခဒုက္ခလက္ခဏာ25ပါးသည်ဣမေပင်သက်ခန္ဓာဤ5ပါးသောခန္ဓာတို့သည်အနတ္တာကိုမုတ်ကုန်သုံးများကုန်သောပရိသုပရိကြောင့်ဝင်ခြင်းအမြဲကင်းသောသူသိမြင်ပါတို့သာရိပရိဒါနှင့်သာရပုဇဉ်များနေမြူကမရှင်အစင်သိကင်းသောတရားတို့သာရိတုံ့စာကောင်းများချမ်းသာမင်္ဂလာသူကပုဇဉ်များနေမြူကမနည်းချင်းနေသောတရားတို့သာရိဒုံညာထောက်ရာတရားဟောဝါရမြူတသူတည်းအရှိလုံးလုံးသုံးမကြပါတရားလိုပါပဲအနာတ္တအနတ္တလက္ခဏာ၅ပါးသည်အနိစ္စလက္ခဏာက၈ပါးဒုက္ခလက္ခဏာ25ပါးအနတ္တလက္ခဏာက၅ပါးပေါင်းလိုက်တော့ဘာဝနာ၄၀မိမိတို့ဟာထုတ်နေတဲ့လူလူလုံးတဲ့မှာ
အားလုံးရုပ်မင်းကြီးရဲ့တော်မိတာပဖြစ်တဲ့ပြည့်တဲ့တို့ကသစ္စာခန္ဓာကိုယ်ကြီးကိုယ်စီကောင်ရထားရမှာတော့ခန္ဓာတွေကပြောကျင်တာပြောပြကျင်တာပြပေါ့ဖြစ်ပြတို့ကသစ္စာတွေပဲပြတယ်ပေါ့ပြောပြတော့လည်းဖြစ်ပြတို့ကသစ္စာသဘောတွေပဲပြောတော့ပေါ့ဒါပေမဲ့ခန္ဓာပေါ့ခန္ဓာပြောနေတာကဖြစ်ပြတို့ကသစ္စာဒါလေးတွေကိုခန္ဓာပေါ့မမရောနေဘူးကြီးခန္ဓာပြပောက်လည်းညာမထွက်သေးဘူးကြီးခန္ဓာတွေကဘာပြောနေလဲဆိုတာညာမျက်ခြင်းမပြတ်သာစောင့်ကြည့်ခဲ့ခန္ဓာညာနေကလည်းကသစ္စာဖြစ်ဖြစ်ဒုက္ခသစ္စာခန္ဓာကြီးမှသိနေမှာပေါ့ပဲလူကျင်စရာရကျင်စရာတွေ့တာစရာမမောစရာမရှိပါဘူးလူကျင်တတ်တဲ့တွေ့တာတတ်တဲ့မမောတတ်တဲ့တဏှာဥပါဒံကံနဲ့ချုပ်နေတဲ့ပြင်သိနေတာကသမုဒိယသစ္စာအကြောင်းသမုဒိယချုပ်နေမှာပေါ့ပဲအကျိုးပေးကုန်တာတည်းနောက်တစ်ခါတွေ့တာမရှိတော့ပါဘူးနောက်တော့အပေလေးပါဟူနာကိရဏဟူသာခွေရမှာကသောတပါအရိယလိုမြင့်မောပြောတဲ့နိရောဓသစ္စာဒါသစ္စာလေးပါခိုက်တယ်လို့ကြီးပဲသစ္စာလေးပါခိုက်တယ်လို့ကြီးပဲသစ္စာလေးပါကအာထုရမုဏ္ဏညာလိုသောတပါသက္ကရာကအနာဂံယဟနာဖြစ်တော်မူသွားကြတာပါသစ္စာလေးပါဆိုင်အောင်ပြာမကုတ္တယမုညာဖြင့်မိမိလိုလိုကိုယ်တော်နဲ့ထိုးတွင်ပြီးတဲ့ကလားဒီဆောင်ဂျိုးသာရမုဏ္ဏညာလိုပိသိကဗုဒ္ဓအစူစူသဗ္ဗညုတရှင်တော်များဘုရားသူလူလောကသုံးပါးသင်္နေကြရာမွေတော့ဘောတော်မူသွားကြဒါပါပဲဒါဖြင့်ယောဂီပေါင်းသူတော်ကောင်းတို့အထုံနေကြတဲ့အလုံထုလုံးများအထင်တို့ခြင်းများကြီးရတဲ့သစ္စာလေးပါခိုက်တယ်လို့ကြီးသစ္စာလေးပါခိုက်တယ်လို့ကြီးကိုယ်စီကိုယ်စီထားပြောင်းနေကြပါဘောလားအရိယာလာညောင်းဘောဖြင့်လျှောက်လာမိနေကြသည်လို့ဝါမြောက်နိုင်ပါတယ်ကဲအာလုံးရောဂီပေါင်းတော်ကောင်းတဲ့ချင်းဒီပါပြအာလုံးတရားချမ်းနေကြပါလားရဏသုံးပါးနဲ့ကျင်းလို့ရေဘုဟုတ်ဆရာတော်ဘုရားကြီးကိုဓမ္မနာဟာပါပူဇော်ပြီးတော့မှ30ဘုံသားကတိတသေးတဲ့အာတန်ဝေရဘောကြီးတမ်းမဲ့တဲ့ကျင်းရကြရအောင်အာလုံးတရားချပါလက်ဟုတ်ကြည့်ပါလိုက်ဆိုကြပါယနေ့ညကုသိုလ်ခြင်းများတဲ့ရည်တဲ့ဘက်ခိုင်းပါအာလုံးလက်ကြည့်ကြပါဣမာယဣမာယဓမ္မာနုဓမ္မာနုဓမ္မပฏิပတ္တိယာဓမ္မပฏิပတ္တိယာဗုဒ္ဓံပူဇေမိဗုဒ္ဓံပူဇေမိဣမာယဣမာယဓမ္မာနုဓမ္မာနုဓမ္မပฏิပတ္တိယာဓမ္မပฏิပတ္တိယာဓမ္မံပူဇေမိဓမ္မံပူဇေမိဣမာယဣမာယဓမ္မာနုဓမ္မပฏิပတ္တိယာဓမ္မပฏิပတ္တိယာကံကံပူဇေမိကံကံပူဇေမိတပည့်တော်တပည့်တော်မာတို့သည်တပည့်တော်မာတို့သည်ဤလောကုတ္တရာတရားဤလောကုတ္တရာတရားဘုဘအလျော်သောဘုဘအလျော်သောကေဝပฏิပတ်ကေဝပฏิပတ်အကျင့်မြတ်ဖြင့်အကျင့်မြတ်ဖြင့်ဘုရားတရားကံကကျေးဇူးတော်ရှင်ဘုဟုတရားတော်ဘုရားကြီးတို့အားဘုဟုတရားတော်ဘုရားကြီးတို့အားပူဇော်ကြပါကုန်၏ပူဇော်ကြပါကုန်၏ယနေ့ယခုယနေ့ယခုဓမ္မသဘင်ဓမ္မသဘင်သင်ရင်ကျင်းပါရ၌သင်ရင်ကျင်းပါရ၌တရားနာပရိသတ်အပေါင်းတရားနာပရိသတ်အပေါင်းသူတော်ကောင်းတို့အားသူတော်ကောင်းတို့အားပဋိစ္စသမုပ္ပါဒ်တရားပဋိစ္စသမုပ္ပါဒ်တရားသစ္စာလေးပါသာနာရွင့်တရားတို့ကိုသာနာရွင့်တရားတို့ကိုကန္တာညာယကန္တာညာယသဘောပေါက်ပြီတရားသဘောပေါက်ပြီတရားနာကြအားထုတ်နိုင်ပါစေခြင်းမှာနာကြအားထုတ်နိုင်ပါစေခြင်းမှာ
ဘုသိင်ဝင်ဘုသိင်ဝင်ဒေါ်နဲ့ွဲ့ကြီးဒေါ်နဲ့ွဲ့ကြီးသာမာဘုံကျော်သာမာဘုံကျော်ဘောင်သူရဘောင်သူရသမိမတ္တိရိခင်သမိမတ္တိရိခင်ပရမညာသောမိသားစုမပရမညာသောမိသားစုမကညာရာကုသိုလ်တို့ကိုကညာရာကုသိုလ်တို့ကိုတောင်းယူကြလည်းရဲ့တောင်းယူကြလည်းရဲ့ဓမ္မဒါနဘုရားလူတော်ကြီးကိုဘုရားလူတော်ကြီးကိုနိဗ္ဗာန်ကြီးမှန်ဘောပြာထံလည်းရဲ့ဘောပြာထံလည်းရဲ့ဝမ်ပတ္တတာဘုရားညာဘာကုန်ဟိဘုရားညာဘာကုန်ဟိတိုင်းတောင်ယူမြောက်ပိုင်းတိုင်းတောင်ယူမြောက်ပိုင်းခင်တိဝတိခင်တိဝတိတို့ရကြောင်း၌တို့ရကြောင်း၌ဒီသားလည်းရဲ့ရှိသောဒီသားလည်းရဲ့ရှိသောဓမ္မစီတော်ဓမ္မစီတော်တသူအတွက်ကိုလည်းကျသိန်း90တော့ကျသိန်း90တော့ဘုဒ္ဓမေတို့ကိုဘုဒ္ဓမေတို့ကိုနိဗ္ဗာန်ကြီးမှန်နိဗ္ဗာန်ကြီးမှန်ဘုရားညာဘာကုန်ဤဘုရားညာဘာကုန်ဤရတော်ရှင်သူမြတ်ဤရတော်ရှင်သူမြတ်ဤဒီလေးပါလို့မာနဲ့ဒီလေးပါလို့မာနဲ့သုံးသိန်းကြတော့သုံးသိန်းကြတော့ဘဝကမ္မတို့ကိုဘဝကမ္မတို့ကိုနိဗ္ဗာန်ကြီးမှန်နိဗ္ဗာန်ကြီးမှန်ဘုရားညာဘာကုန်ဤဘုရားညာဘာကုန်ဤဥဝေမြင့်ဘုရားရှင်သဗ္ဗံတန်သေးသုံးရာတိအထေတိုင်းမိသားစုဥညုတ္တဒောဝါဝါဟလီရွှေတိုင်းမိသားစုဥညုတ်လိုင်ဒောအန်စုထက်တော်ဝင်ဒီနေ့ဒီနာဆုံးရောင်းဝယ်ရေးမိသားစုဥထေမြင့်ဥထေမြင့်တော်ဝင်ဝင်ခိုင်တော်ဝင်ဝင်ခိုင်ချန်ပီယံမုံတဲ့မိသားစုချန်ပီယံမုံတဲ့မိသားစုဥတန်ဝင်ဥတန်ဝင်တော်တင်ထွေးကြီးတော်တင်ထွေးကြီးပန်းပရင်ထဲတိုင်းမိသားစုပန်းပရင်ထဲတိုင်းမိသားစုဥပေါကြီးအားကြီးစု၍ဥပေါကြီးအားကြီးစု၍တော်တင်မေတော်တင်မေဘာဝပေါကြီးကွမ်းရာမိသားစုဘာဝပေါကြီးကွမ်းရာမိသားစုတော်တန်မြင့်နဲ့တော်ခင်သာဝေမိသားစုတော်ခင်သာဝေမိသားစုတော်အေးထွန်းတော်အေးထွန်းတော်သံတန်ထွန်းတော်သံတန်ထွန်းမောင်ကိုယ်တော်လင်းမောင်ကိုယ်တော်လင်းမိသားစုမိသားစုဘုသိင်ဘုသိင်တော်ခင်လွန်းတော်ခင်လွန်းသမီးနော့မနွယ်နီသေးသမီးနော့မနွယ်နီသေးဒေရနာရောင်းဝယ်ရေးမိသားစုဒေရနာရောင်းဝယ်ရေးမိသားစုဆရာမတော်စုစုလွင်နဲ့ဆရာမတော်စုစုလွင်နဲ့မောင်နှမတစုသေဥသူသောသေဥသူသောကုသိုလ်ရှင်တို့မှကုသိုလ်ရှင်တို့မှတိုင်းတောင်ယူမြောက်ပိုင်းတိုင်းတောင်ယူမြောက်ပိုင်းရှင်တိဝတိရှင်တိဝတိတို့ရာကြောင်း၌တို့ရာကြောင်း၌ဒီသားလေးရှိသောဒီသားလေးရှိသောဓမ္မသေးဒီတော်ဓမ္မသေးဒီတော်တစုအတွေ့တစုအတွေ့ဓမ္မအကျင့်အားဖြင့်ဓမ္မအကျင့်အားဖြင့်35သိန်းကျသော35သိန်းကျသောဘုသူမေတို့ကိုနိဗ္ဗာန်ကြီးမှန်နိဗ္ဗာန်ကြီးမှန်ဘုရားကြပါကုန်ဤဘုရားကြပါကုန်ဤဤတော်သူရွေးကောက်ပွဲခေါ်မခြင်းဥက္ကဋ္ဌဤတော်သူရွေးကောက်ပွဲခေါ်မခြင်းဥက္ကဋ္ဌဘုလားသိနေဘုလားသိနေတော်ဧတိတာတော်ဧတိတာမိသားစုတို့မှမိသားစုတို့မှဓမ္မပူဇာဖြင့်ဓမ္မပူဇာဖြင့်သတိင်ကြသတိင်ကြဘုကျော်စုဘုကျော်စုတော်တန်နုတော်တန်နုမြပကြီးမြပကြီးအလူမန္တအလားစင်လုံးမန်းမိသားစုမမိသားစုမဓမ္မပူဇာဖြင့်ဓမ္မပူဇာဖြင့်ဘာကောင်းချက်ဘာကောင်းချက်ရောပြူပြူခိုင်ဤရောပြူပြူခိုင်ဤ42နှစ်ဖြင့်42နှစ်ဖြင့်ဝိနည်းကုသိုလ်ဖြင့်ဝိနည်းကုသိုလ်ဖြင့်ဓမ္မပူဇာအတွက်ဓမ္မပူဇာအတွက်42,000ချက်42,000ချက်ဓမ္မသီတော်အတွက်ဓမ္မသီတော်အတွက်3,000ချက်3,000ချက်ဥကြည်စုဥကြည်စုဒေါ်တင်နုဒေါ်တင်နုကိုလာထေကိုလာထေမဆုစုမြတ်ခိုင်မဆုစုမြတ်ခိုင်သာသွမ်းပြီဟိတ်သာသွမ်းပြီဟိတ်ဟိတ်ရွေတိုင်းမိသားစုဟိတ်ရွေတိုင်းမိသားစုဟိတ်ရွေတိုင်းမိသားစုမှဟိတ်ရွေတိုင်းမိသားစုမှဓမ္မပူဇာဖြင့်ဓမ္မပူဇာဖြင့်ဘာကောင်းချက်ဘာကောင်းချက်ဓမ္မစီရီတော်အတွက်ဓမ္မစီရီတော်အတွက်ဘာကောင်းချက်ဘာကောင်းချက်ကိုထွန်းအောင်ဘဒ္ဒံဘံဝေဘဒ္ဒံဘံဝေသမိမတ်တဲ့နှင်းဝေသမိမတ်တဲ့နှင်းဝေအာ
ောင်းသဘူးကံပစ္စည်းရောက်ဝယ်၏မိသားစုမှဓမ္မပူဇာဖြင့်မာကောင်းချက်ကုကြောကြောအားဤသူကြောင့်မြည်၍အောင်သိတိမင်္ဂလာဆံပွဲယုံတော်တင်တင်မိသားစုမှဓမ္မစီရီတော်အတွက်မာကောင်းကြသောဘုဒ္ဓမေတို့ကိုနိဗ္ဗာန်ဤမံဘုရားညပါကုန်ဤအများကောင်းမှုအဖြစ်ဖြင့်ဓမ္မပူဇာအတွက်တသိန်ကိုသောသုံးနောက်တရားချက်ဓမ္မစီရီတော်အတွက်တသိန်ခွန်ထောင်နေရာချက်သောဘုဒ္ဓမေတို့ကိုနိဗ္ဗာန်ဤမံဘုရားညပါကုန်ဤရှင်ဘုရားဤကုသိုလ်သမ ्या တို့ဤဘုရားကကို32ဘုံ၌ပြင်လီကြကုန်သောဝေနေယဒုခိတဒုခိတဒုခိတတော်ပေါင်းတို့အားအမြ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 ဒီဝေမကြပါကုန်ဤအမြရာကြ၍အမြရာကြ၍ကိုစိတ်နှပြာကိုစိတ်နှပြာကျမ်းမာကျမ်းသာကြသည်ကျမ်းသာကြသည်ကြည့်ကြပါသေးသောကြိုးစားနေကိုယ်စီကိုယ်စီအားထုတ်နိုင်ကြပါစေ။